အင်းရပိုင်အချင်းထောင်ထဲမှာ73ကြာထိမ့်သိမ်းခံခဲ့ရတဲ့မြို့ချင်းမြန်မာတော်လိုင်းသမားသုံးဦးဟာနိုဝင်မှာ59ရက်နေ့ကတရည်သေးလွတ်လာပြီးအစောပိုင်းကလွတ်လာခဲ့တဲ့မိတ်ဆွေ32ဦးနဲ့ပြန်လည်တွေ့ဆုံနိုင်ပြီဖြစ်ပါတယ်။ရခိုင်ပြည်အမျိုးသားစီလုံးညီညွတ်ရေးပါတီကကိုဟေလီနဲ့ကိုလူလူ၊ကရင်မျိုးသားစီယုံကကိုမောင်နိုင်တို့ဟာအက်ဒမန်ကျွန်းစုတွေကလမ်းဖို့ကျွန်းမှာရှိတဲ့ပ
Gong Zong at Takanabi, Lenin Monku Yong Way to Rilu, so sweat Kanga at Donze Liuha, Kula Tamaga, Doka de Miasaya, Mahamini Yuma, Akago, Bibu, Shout Havare. Tola in the Marigu, Enia Suaga, Tayama Suebe, Pubreama, Chownijo, Chonon, Tabi, Nabema, Kalakdama, Amu, Yen Sangaja, Yamare. Enia, Bosona, Sese, Pone, Napet, the boat to New Yagabi, Lula Geraba. Tongaro, Pubreama, Sele, Amu, Yen Sanga, Rajon, Nauja, Lumio Lara, Pipare. ကျွန်တော်တို့အတွက်တော့ကျွန်တော်တို့ကဒီအိန္ဒိယနိုင်ငံမှာတော့ကျွန်တော်တို့ပြည်သူလူရှိမှုကိုကျွန်တော်တို့ခံစားရတယ်ပေါ့အဲ့ဒါကြောင့်တာရက်နိုင်ငံကိုရောက်ဖို့အတွက်အများဆုံးရောင်းနိုင်ဖို့အတွက်ကျွန်တော်တို့ယူနေစီယာကိုအကူအညီနဲ့ယူနေစီယာရဲ့အကူအညီနဲ့ဒီနောက်တာရက်နိုင်ငံမှာဒီဘဝတည်ပြန်ထူထောင်ဖို့အတွက်ကျွန်တော်တို့ကြိုးစားနေကြပါတယ်တင်းမောဒရန်ယထာဒရန်နဲ့ခီးစက်ခဲ့ကြတ
Eddie, no, Maro. Nyama Miazu Mianitaya, Vakaspuri, Yashi, Lunga Miaga, one Miaswa, Chuzo Gejava. Ania Sitola, Dubu Muji, Grey Woga, Sakan Chagwe, Bime Solo, Taina Nangani, Demo Rune, Lailaja Duria, Tonguya Goza Shikuni, Fifwaila Setieni, Lampo Joma, Apan Kangere, Lusubare, Gonzon Cha Uhale, Attack Kayavare. အချင်းသားများလူမြောက်ရေးအတွက်ကြိုးပမ်းခဲ့သူတဦးဖြစ်တဲ့ဒေါက်တာတင့်ဆွေကအခုလိုပြောပါတယ်။နောက်တစ်ချိန်ထဲမှာဒီလိုလူမြောက်လာတဲ့အပေါ်မှာကျွန်တော်တို့ကျေးဇူးတင်ဖို့ပဲအကောင်းတဲ့လူပြောတာမဟုတ်ဘူး။ရိတ်သက်တုံးနှစ်ကျော်မှတော့တော်တော်လေးကျွန်တော်ကျေးဇူးတင်ပါတယ်လား။အိန္ဒိယနိုင်ငံရဲ့ဒီတရားဥပဒေစုမှုရေးနဲ့ဒီနိုင်ငံရေးစနစ်ကြောင့်လူကျွန်တော်ယုံကြည်ပါတယ်။ဘာကြ
ตัวเล่นจะดีไม่จีรออันนั้นก็มาเสียเสียงจนไอเดียเราลดลดจะยาวตัวเลยบิ้งนี่เราไม่เสียใจเลยเราที่จะมาเสียใจวิ่งเปลี่ยนหมดเนี่ยจ้ามาชินดูว่าดูเลยไปกูเลยพี่นี่ดูว่าดูไปลดตัวเปลี่ยนยามเลยอยู่ยามตัวเราอันยานี่เนาะอันยานเท่านี้เราที่เราเราเราไปไม่ดูเปลี่ยนตัวเลยเพราะฉะนั้นเนี่ยเหนียวเล่นนี่นะบอกอันยานี่เนี่ยตัวยาวตัวเรา